အားလုံးပဲမင်္ဂလာပါ။ဟောဖူတိဥစာတင်တဲ့အကြောင်းကနေပြန်လဲကြိုဆိုလိုက်ပါရစေ။ဒီနေ့လောက်ဆုတင်ပေးမယ့်အကြောင်းအရာကတိဥစာမှာရှိတဲ့အခြေခံပြီးစဉ်23လုံးအကြောင်းကိုတင်ပြပြသွားမှာဖြစ်ပါတယ်။ဒီပြီးစဉ်သင်ခန်းစာလေးကအရင်အရေးကြီးရဲ့အင်္ဂလိပ်စာလိုပဲသူကဘီးနဲ့တရနဲ့အတန်ပေါင်းတော့မှစကားလုံးတွေအတန်တွေထွက်လို့ရမှာပေါ့နော်။အဲ့ဒီအတွက်ကြောင့်မလို့ဒီဘီးစဉ်နေတရစဉ်နေဆိုတာကဒီဘာသာစကားလေးလာတိုင်းမှာမရှိမဖြစ်မတိမဖြစ်သိရမယ့်အရာတွေဖြစ်တယ်။ဒီသင်ခန်းစာလေးအရင်အရေးကြီးပါတယ်။သိချလိုက်မှတ်ပြပါနော်။ဒါဆိုအမတို့ဘီးစဉ်23လုံးကိုအရင်တွားရအောင်။ဘီးစဉ်တွေရဲ့ဘီးနားမှာအမမြန်မာလိုရေးပေးထားပါတယ်။အဲ့ဒီမြန်မာလိုကကြတော့ဟိုဒီအမရေးပေးထားသလိုမျိုးဒီဓာတ်ရိုက်တတဝင်းမသိအကုန်ထွက်ကမယ်လို့မဆိုလိုပါဘူး။ဒါမှအတန်ကိုအနည်းဆက်ဆုံးရေးပေးထားတာပါနော်။အဲ့ဆိုရင်အမတို့စသွားရအောင်။ပေါ်ဖော်မောဖော်ပေါ်ဖော်မောဖော်ပေါ်ဖော်မောဖော်ကတဖြတ်ပေါ့နော်။မှတ်တဲ့စလုံးလေးကစတော့ပေါ်ဖော်မောကဘာမှမဖြစ်ဘူး။ F အတန်မှာအမကဖော်လို့ရေးပေးထားတယ်။တကယ်တော့အတန်ထွက်တဲ့ခါမှာ F အတန်ထွက်ရမယ်။ဖာဖာအဲ့အတန်လေးထွက်ကမယ်နော်။ဖော်for for လို့ထမယ်နော်ပေါ်ဖော်မော်ဖော်ပေါ်ဖော်မော်ဖော်ရမယ်နော်နောက်ထပ်တဲ့တွဲလေးကကြတော့ t t n l t t n l တာထနာလာဆိုလက်သက်လေးနဲ့အမအဲ့လိုမျိုးပဲရေးပေးထားပါဗျ။အဲ့ဟာကကြတော့ d ဆိုရင်တအတန် t ဆိုရင်ထဆင်ထူအတန်အဲ့လိုမျိုးလေးပဲမှတ်ပြီးနော်အမရေးလို့တတာထနာလာအဲ့လိုမျိုးကြီးလိုက်ဆိုစရာမလိုဘူး တနလအဲ့လိုဆိုပြရမယ် တနလဒါဆိုရင်အပေါ်အောင်ရှလုံးအမပေါင်းပြီးတော့ပြန်ဆိုပြပေးပါမယ် ပေါ်ဖော်မော်ဖော် တနလရမယ်နော်နောက်ထပ်သုံးလုံးဆက်သွားရအောင် k k h k k h g ရဲ့ k ရဲ့ h ရဲ့အကြတော့ k k h ဒီမှာရေးပြထားတဲ့မြန်မာလိုအတန်တိုင်းထွက်လို့ရတယ်နော်ဒီစလုံးကနောက်ထပ်ဆက်သွားမယ် g t x g t x g t xဒီသုံးလုံးကရေးထားတဲ့အတိုင်းထွက်လို့ရရယ်ဒါပေမဲ့နည်းနည်းပြဿနာရှိရယ်ဘာအောင်မှတ်ပေးထားရမလဲဆိုရင်သူကသွားစီပြီးတော့ဆိုပေးရမယ်နော်ချီချီရှီအဲ့လိုသွားစီထားတဲ့အတန်ပေါ့နော်အဲ့လိုမျိုးလေးဆိုရမယ်သွားစီပြီးဆိုရမယ်နော်အဲ့ဆိုရင်အမတို့အောက်ဆုံး၄လုံးကိုဆက်သွားမယ်ချီချီရှီရှချီချီရှီရှဒီ z h ရယ် c h ရယ် s h ရယ် r ရယ်ကကြတော့ဒီပြီးစဉ်နေမှာအခက်ဆုံးလို့ပြောကြတယ်တချို့တွေကအတန်သိမ့်မထွက်တတ်ကြဘူးဗောနော်ဒါပေမဲ့အမပြပြမယ်သူကဘာလို့ခတ်တာလဲဆိုတာရှာလိတ်ကလို့เนาะ z h ကကြတော့အမကจิตชิชิရဲ့အဲ့လိုပဲရေးပေးထားတယ်จิตကိုရှာလိတ်ပါ jer jer จิตကိုရှာလိတ်ပါ chir chir ရှစ်ကိုရှာလိတ်ပါ shir shir ရစ်ကိုလည်းရစ်ကကြတော့ရှာလိတ်ဆရာမလို့ရစ်เนาะရစ်ဒါပေမဲ့ရောက်တဲ့ရစ်လို့တော့မထွက်အောင်เนาะရစ်လို့ထွက်ရမယ်ဒါဆိုလို့ရှိရင် ch ch sh r ရှာလိုက်တဲ့အတန် z h c h s h r တန်တွေကိုရသွားမယ်နော်အမအပေါ်ကနေအစအဆုံးပြန်ပြီးတော့တစ်ခေါက်ဖတ်ပြမယ်နော်ပေါ်ဖော်မော်ဖော်တထနလကဲခဲဟဲជី ቺ ရှီ ch ch s h r ဟုတ်ပြီနော်နောက်ထပ်သုံးလုံးကစတော့ z c s z c s z ရဲ့ c ရဲ့ s ရဲ့ပေါ့နော်အဲ့ဒီသုံးလုံးကိုဆိုရဲခါကြလို့ရှင်ဒီရှာထိတ်ကလေးကတွားရဲ့အနောက်ကိုတွားတွားတိုက်တဲ့အတန်မျိုးပေါ့နော် s s s အဲ့လိုစလုံးတောင်ဦးစားပေးပြီးတော့ဆိုမယ်နော် z c s z c s အဲ့ s ဆိုရဲ့အတန်လေးတော့ထွက်ကြမယ်နော် z c sအမရေးပြထားတဲ့ကျင်ချင်းစင်ကိုလည်းအခြေခံထားပြီးတော့အဲ့ဒီအတန်ကိုလည်းမပြောက်သွားအောင်ပြီးတော့စးဆိုတဲ့အတန်လေးကိုလည်းပေါင်းပြီးတော့ဆိုမယ်စးစးစးရမယ်နော်နောက်ဆုံးနှစ်ခုကတော့အရင်အလွယ်ပါတယ်อีဝูอีဝูอีဝูဝိုင်းရဲ့ W ပဲပေါ့နော်อีဝูဟုတ်ပြီနော်ဒါဆိုရင်အမအတန်ဒီ23လုံးစလုံးကိုပြန်ပြီးတော့ဆိုပြမယ်ပေါ်ဖော်မော်ဖော်တထနလကဲခဲဟဲជីချီရှီချီချီရှီ
ဒါဆိုလို့ရှိရင်ဒီနေ့တင်ကန်စာလေးမှာအမတို့ဒီတရုတ်စာမှာရှိရဲ့ပြီးစဉ်23လုံးကိုအအောင်မြင်မြင်နဲ့လေ့လာခဲ့ပြီးဖြစ်ပါတယ်။အမတို့အရှိန်မှာတန်ထွက်တဲ့နေရာမှာဆောင်ရမ်းရှောင်ရမ်းအဲ့အရာတွေကိုအမကစာတင်နဲ့ပြောပြပေးသွားပါတယ်။အဲတေချာလေးဗီဒီယိုကိုပြန်ကြည့်ပြီးတော့ကိုယ့်ဘာသာကိုအတန်လိုက်ထွက်ကြည့်ပါ။လောရှိရဲ့ဗီဒီယိုဆုံးအောင်ကြည့်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေအတွက်ဆက်ပြီးတော့ကြည့်ရှင်သေးရဆိုရင်ဒီ channel လေးကို subscribe လုပ်ထားခင်နိုင်ပါတယ်နော်။အားလုံးကျေးဇူးပါ။